ကဘာကြီးပြတ်သွားရင်လည်းလှအမြဲလှနေရမညာအိတ်နေတော့တော့လှနေရလှနေလို့လိုရတယ်မင်းကလေးမနေ့ဆိုရင်ဟိုအဲ့လိုပါလဲဒီကြက်ဥအကာပေါ့အကာနဲ့ဒီမနေ့ဆိုရင်ကစုံစားပေါ့မနေ့ကင်းကတော့ပမုတ်တစ်လုံးစားပလိုက်တယ်ကြာပြီးတော့ထမင်းတော့မစားဘူးပေါ့အဲဟိုဒီကာဘိုဟိုက်ဒရိတ်ဖြတ်တယ်ပေါ့ထမင်းဖြတ်တယ်ဒီခါကျရင်မထိန်နိုင်တော့ထမင်းနည်းနည်းစားတယ်နည်းနည်းပေါ့ဟိုအသုံးလေးလောက်လောက်စားလိုက်တယ်ပြီးရင်အသီးရွက်များစားရတယ်မနက်ဆိုလို့ဆိုရှင်အဲ့လိုခါကျရင်ဆာမွန်ငါးတော့လို့စားတယ်ခါကျရင်လည်းအပေါ့ဒီကြက်ဥပေါ့ကြက်ဥဆိုလည်းအဲ့လိုနှလုံးလောက်စားတယ်တော့ကွက်ကောက်ဥတောက်ကွက်ကောက်မို့ sorry အုံမေးပေါ့အုံမေးတောက်တယ်အုံမေးကသူကစားလေးထည့်ပြီးတောက်တယ်ပေါ့ဒါပေမဲ့စားမထည့်ဘူးပေါ့အဲ့လိုအချိုလည်းမထည့်ဘူးဘာမထည့်ဘူးပေါ့ပြီးရင် gym sorry gym နေ့ရောညရော sorry အကရည်လည်းတိုက်တယ်ပေါ့ဘောအဒီကော်ဖီကလာမှာ138ပေါင်ဖြစ်သွားတာဆိုအရန်ဝါပါပြီးတော့ကိုကိုကိုလည်းလို့ကော်ဖီရမရှိတော့ဘူးပြီးတော့အဓိကတော့ဟိုဘောင်းမီတွေမတော်တာပေါ့နော်မတော်တော့ထက်ဝယ်ရရှုပ်တော့ပြီးတော့ကိုလည်းမလှဘူးလေအားနဲ့ဝေးချမယ်ဆိုအသေးတန်ကြီးချတော့အခုလောလေနောက်ထပ်ဟို115ပေါင်အထိချမှာပေါ့ဆို95ပေါင်လောက်တော့ချမှာပေါ့ဒီဟုတ်ဒီတော့ဖိနစ်ပြရတယ်ကော်ဖီကြီးဒီလိုကာလာမှာဒီကာပေါ်နေရမှာပဲဟုတ်အစင်းရစီအရောအားလုံးမှရှိပါရဲ့ပို့ပို့မှလည်းရှိရဲ့လူတိုင်းလူတိုင်းမှရှိရဲ့ပို့တဲ့ဆိုရလူတွေလည်းအများကြီးပဲဆိုတော့အားလုံးတော့အစင်ပြောင်းတော့နေရတာပေါ့နော်ပြောင်းတော့နေရမှာပဲမဟုတ်ဘူးဆိုလို့ရှိရင်ကိုပဲကြက်ဆုံးတော့မှာလေဟိုလူဘွားကဆက်ပြီးတော့အသက်ရှင်အောင်မှာလေသိရမလားအစင်ညစ်ပြီးတော့ထိုင်လို့မမရဟုတ်ဘူးဟိုကအရင်လာလို့ထင်တာဒီမှာတက်တော်လေးတောင်းတဲ့ဝါကြီးဟုတ်နည်းနည်းတော့ပိုပြောင်းလဲလာရဲ့ဟိုအဲလှရလို့မချင်သေးဘူးဘာလို့ဆိုတော့ပို show ဝင်ဟိုဝမ်းလေးရှိုးမန္တလေးကရှိုးမတိုင်ခင်မှာ125ပေါင်ဆိုတော့အဲ့တော့တော်တော်ပိန်သေးရွာအခုကနည်းနည်းဝါရလို့ပြောလို့ရသေးတယ်ဆိုတော့ထပ်ပြီးတော့လဲပိန်အောင်လုပ်အောင်မယ်ဘာလို့ဆိုအဲခုနကပိုင်းအဲ့လိုဒီ black pink ကိုကြည့်ပြီးတော့လေသူတို့ကတော်တော်ပိန်နေပေါ့နော်ပဲပိန်နေကြိုးလဲကြိုးစားကြရဲအဲ့ပုံစံကြည့်ပြီးတော့သူတို့အားကြာပိန်ချင်တာပေါ့နော်ဒါပေမဲ့ဟိုသူတို့လောက်တော့မဖြစ်နိုင်ဘူးပေါ့သူတို့အယူအစစ်တွေနဲ့ပြီးတော့အရက်ပူတယ်လေမဖြစ်နိုင်ဘူးဒီမှာကိုဝိတ်နဲ့ကိုပေါ့အဲဆို135လောက်တော့ဟိုချမယ်လို့စဉ်းစားထားတယ်ပြီးတော့အားနေတော့လဲဟိုဝိတ်ကိုအဓိကချပြတယ်ပြီးတော့အဲ့လိုဘိုက်မှာလေအမြောင်းလေးဖြစ်အောင်ဆောအရင်တော့စစ်စပတ်တော့မဖြစ်ပါဘူးဒါပေမဲ့ AC ကိုနည်းနည်းလေးမြောင်းချင်တာအဲ့ဒါလေးကအဲ့အတက်တရားကိုအားကြာတယ်အခုအချိန်မှာအားကြနေတာ black pink ကိုအားကြတယ် black pink ကအရင်ကြိုးစားတယ်အရင်ဟိုသူတို့ကအရင်ကြီးကိုအဲသူတို့ခက်ခဲလို့ပြောသူတို့နေရတဲ့နေရာအဲ့လိုတမပိုးဟတ်တွေနဲ့နေရတယ်လို့ကင်းချေများနဲ့နေရတယ်သူတို့ကပတ်စံလည်းအဲ့လိုမရှိဘူးအရင်ကြိုးစားတဲ့အချိန်တွေရှိရဆိုတော့သူများတွေလည်းအရင်ကြိုးစားပြီးတော့ဟိုဘာပြောတာ international မှာအောင်မြင်နေကြတယ်အဲကိုကတော့ကိုရဲ့ပြောမှဆိုနေမီရောက်ကျင်းပါတယ်ကိုရဲ့မြန်မာနိုင်ငံမှာပဲသူတို့အများကြီးကြိုးစားတဲ့နေပေါ့နော်ဘာပြောသူတို့ရှိက motivate ရတယ်အဲ့လိုမျိုးနောက်ပြီးတော့ဒီထားတဲ့ဟိုဟိုသူတို့နောက်ဆုံးထွက်ထားတဲ့ ice cream ပေါ့ ice cream တချင်းလေးရတယ်ကြိုက်ပြီးတော့သူတို့ကလည်းအရင်ချစ်ဖို့ကောင်းတော့ဟာပိန်ရင်တော့ဘာပဲဝေးဝေးလှမယ်ပေါ့ဆိုတော့ကအဲပိန်ဖို့အရင်ကြိုးစားနေရဟုတ်ကိုဖြစ်ဖြစ်နေလဲလှနေရမယ်အဲကဘာကြီးပြတ်သွားရင်လဲလှအမြဲလှနေရမယ်ညာအိတ်နေတော့ဘောတော့လှနေရမယ်လှနေလို့လိုရတယ်မင်းကလေးအဓိကဘယ်ချိန်ချင်းဖြစ်လှနေလို့လိုသည်အဲ့လိုညာလှတော့မမမမလာမတော့နဲ့နော်ဒါကြောင့်ကျေးဇူးပါ